အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့သင်ဆက်ပေးသွားပြင်တဲ့လူတင်ညာရှင်သတင်းလေးကတော့ပရိသတ်ကြီးများအတွက်သူမရဲ့ယောက်ျားကိုရုပ်ဆူးတယ်လို့ပြောတဲ့ပူဇော်ပြခင်တို့လင်မယားကိုတဲဆိုလိုက်တယ်သမီးဆိုရဲ့ဗီဒီယိုဖိုင်လေးအကြောင်းကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရေပူဇော်ပြခင်ကတော့အိမ်တော်တကြပြီးတလာမာတင်ပထမဦးဆုံးကိုဝင်ကိုလွှဲဆောင်ထားတာပဲဖြစ်ပါတယ်ပူဇော်ပြခင်ကတော့အင်းတော်ကြပြီးတဲ့ကစားပြီးအမျိုးသားဖြစ်သူကိုပရိသတ်ရဲ့ဝေဖန်ခြင်းခံခဲ့ရတာပေါ့ခင်ဗျာသူမယောက်ျားကိုရုပ်ဆိုးတယ်လို့ပြောတဲ့သူကိုပြန်လဲခဏလိုက်တာပဲဖြစ်ပါတယ်ပြောခံလိုက်ရတဲ့သူကလည်းသမီးဆိုးဆိုတဲ့အွန်လိုင်းမှာနာမည်ကြီးနေတဲ့သူတယောက်ဖြစ်တာကြောင့်ယခုအချိန်မှာတော့ပွဲဖြစ်နေတာပဲဖြစ်ပါတယ်ပူဇော်ပြခင်ပြောခဲ့တာကတော့ကိုလာငါယုတ်ကိုပြောနေလို့သူ့လင်ယုတ်ကိုပြန်ကြည့်လိုက်တယ်ဒါတောင်သူ့ယုတ်မပါသေးဘူးအေးစေးဇေယောင်ပါရှင်ကျမလည်းဘဘူးမှမပုတ်ခတ်ပဲအေးစေးဇေယောင်နဲ့နော်စိတ်ထားကောင်းမှကံကောင်းမရှင်ဇေယောင်ကောင်းပါစေဆိုပြီးခနဲလိုက်တာပေါ့ခင်ဗျာဒါကိုသမီးဆိုကတော့ပြန်လေတုတ်ပြန်ခဲ့တာကိုပရိသတ်ကြီးအတွက်ဗီဒီယိုလေးနဲ့တင်ဆက်ပေးလိုက်ပါတယ်ခင်ဗျာအတော်22ရက်ကလေ2022ကလေမိမသေးတာတော့မှပဲတစ်နှစ်မပြည့်သေးပဲနဲ့ဒီလော်ရီဒီလော်ရီပလီပလာနဲ့ပလီပြီးကျူးပြီးတော့ရေးခဲ့ပြီးတော့မရကြီးကိုလွမ်းချောင်းနေနေသားမကြဘူးဆိုလို့မိမမရှိမရကြီးမရှိလို့နေသားမကြတာမဟုတ်ဘူး PK ထုံးကသူ့ဘေးနားမှာထိုးစရာစမှုမရှိနေသားမကြရှင်းရှင်းလေးရှင်းရှင်းလေးအဲ့တော့မိမမရှိလို့နေသားကြဖို့ခက်ခဲလိုက်တာမိမရဲ့ဆိုတော့ဒီတော့နေသားကြဖို့မခက်ခဲအောင်အချားမိမတော့ချက်ချင်းကောက်ယူတာချက်ချင်းကိုကောက်ယူတာတနည်းမဆောင်တော့ဘူးတနည်းမဆောင်တော့နှစ်ပတ်လဲဆုံးလို့တော့မကျွေးနိုင်တော့ဘူးမိမချက်ချင်းကောက်ဘူးဟင်အဲ့တော့နင်းအဲ့လိုမျိုးတွေဒီလိုမျိုးတွေပလီခဲ့တတ်မြနင်းဒီလိုအဆက်ဆက်တွေဒီလိုရေးခဲ့တတ်မြတွေဟမ်နင်းမယားဒေါ်မေဆန်းကြီးရလေအုပ်ကိုရဲနဲ့အဲ့မှာပုတ်ပြတယ်ပုတ်နဲ့ပုတ်ပြတယ်အဲ့မှာကြည့်ဟာဒေါ်မေဆန်းတပ်ပုံကြီးနဲ့အောက်တိုဘာလတော့မှပလီခဲ့တာ Facebook ပေါ်တက်ပြီးတော့ဟမ်ပလာပြောနေရင်းနေကြဗီဇအခန့်ကြောင့်မပြောရမနေနိုင်မရင်းရမနေနိုင်လို့လုတ်တယ်ရေးတယ်ဆိုရေးကိုမိမကိုကိုအကိုပဲပလီကိုအကိုပဲရေးကိုအကိုပဲပြောချစ်ကြောင်းနေအချာအချာသောမိမတွေငါတို့လိုမျိုးအပြင်လောကမှာရှိနေတဲ့နေ့မိမတွေအစာပေါင်းများစွာပါနေတဲ့အချာအချာသောမိမတွေကိုစော်ကားမော်ကားတော့လာမပြောနဲ့မရေးနဲ့ငါမခံဘူးငါတွေမဟုတ်ဘယ်မိမမှမခံနိုင်ဘူးဒီစကားကိုแกไม่มามาไม่ขันได้หึตรอเจ้างาเปลี่ยนเยอะงาอกอรีพอร์ตถูกดิหึงาอกอกูรีสตรัคชั่นเปกขันน่ะดิตะมี้ซ้องสวยไพรมารีอกอ่ะอะแล้ว